ကျွန်မတန်ကြားကြီးပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ရဲမှာပြုလုပ်ကျင်းပနေတဲ့စိတ်ဝင်စားဖွယ်ပွဲအမျိုးမျိုးအခမ်းအနားအမျိုးမျိုးကွန်ပျစီအသက်အမျိုးမျိုးနဲ့ဘ ഹു တုဒရရစရာပညာပေးဟောပြောပွဲတွေကိုပရိသတ်နဲ့အဆင်မပြတ်တင်ဆက်ပေးနေတဲ့ရန်ကုန်မြင်ကွင်းကျအစီအစဉ်ကနေပြောကြိုဆိုပါရခင်ဗျာဒီနေ့ရန်ကုန်မြင်ကွင်းကျအစီအစဉ်ကနေတက်ဆက်ပေးမှာကတော့ Real Fitness Signature Fitness Center အသက်ဖွင့်လှစ်ပွဲအခမ်းအနားပဲဖြစ်ပါတယ်ခင်ဗျာဒီအခမ်းအနားကိုတော့ကျွန်တော်တို့ Sirona Hotel မှာကျင်းပနေတာပါ Real Fitness Signature ကလည်း Sirona Hotel မှာအသက်ဖွင့်နေတာဖြစ်ပါတယ်ခင်ဗျအဲ့တော့အခုအသက်ဖွင့်နေတဲ့ Real Fitness Signature မှာဘယ်လိုမျိုးထူးခြားကောင်းမွန်တဲ့ဝန်ဆောင်မှုတွေပါတယ်ဘယ်လိုမျိုး facility တွေပါဝင်လဲဆိုတာကိုကျွန်တော်တို့အတူလေ့လာကြည့်ရအောင်ခင်ဗျဖွင့်ပွဲခမ်းနားကိုတော့ Sirona Hotel မှာတရှိတဲ့ Real Fitness Signature မှာပြုလုပ်ကျင်းပခဲ့တာဖြစ်ပါတယ်ခမ်းနားကို Real Fitness မှာတာဝန်ရှိသူများ Sirona Hotel မှာလူကြီးမင်းများနိုင်ငံကျော်အနုပညာရှင်ကြီးများတေးသံရှင်များသေယုဆောင်မော်ရယ်များစီးပွားရေးနယ်ပယ်အသီးသီးမှလုပ်ငန်းရှင်ကြီးများအထူးဖိတ်ကြားထားသောဧည့်သည်တော်များနဲ့သတင်းမီဒီယာအသီးသီးမှစာနယ်ဇင်းသမားများတက်ရောက်ခဲ့ကြပါသည်အခမ်းအနားဖွင့်နေကြောင်းကြေညာပြီးမှတော့ဖျော်ဖြေရေးအနေနဲ့ Real Team ကနေပြီး Exercise Performance များနဲ့တင်ဆက်ပြသခဲ့ပါသည်ဟုတ်မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါလူသားတယောက်မှာ fitness ကဘယ်လောက်ထိအရေးပါလဲလို့ယူဆထားလိုက်ဗျကျန်းမာရေးကိုအရေးပါတယ်လို့လက်ခံထားရတဲ့လူတိုင်း fitness ကအရေးပါပါတယ်အဲ့တော့အများကြီးကိုအရေးပါပါတယ် 100% အရေးပါပါတယ်လို့ပြောပြစီကောင်းကြီးနေနဲ့ရော fitness နဲ့ပတ်သက်ပြီးတော့ဘယ်လောက်အတိုင်းအတာထိလေ့လာလိုက်စားလဲဆိုတာလည်းသိချင်ပါတယ်ခင်ဗျကောင်းကြီးအခု real fitness မှာပဲကောင်းကြီးကစားပြစ်ပါတယ် real fitness ရွှေတောင်ကြားပေါ့နော် Grand Valley branch မှာကောင်းကြီးတော့လောက်ကစားရတယ်ကျွန်တော်ကဆရာလုံးချောနဲ့ကောင်းကြီးလှုပ်ဝေးထိုးပြစ်တယ်အဲ့ဒါတစ်လောက်နှစ်ခေါက်လောက်သွားပြစ်တယ်ပေါ့နော်နှစ်ဘက်ကိုတစ်ခါလောက်ကျွန်တော်တော့ကောင်းကြီးရေကောင်းကောင်းကူးပါတယ်အဲ့တော့သုံးမျိုးလောက်ပေါ့နော်တစ်ခါလေမှလည်းယောဂဝင်ကစားပြစ်တယ် real မှာကျတော့ fitness training တွေကအများကြီးရှိတယ် body combat ကစားမလား TRX တွေကစားမလားလှုပ်ဝေးထိုးမလား real မှာအစုံကိုရှိတော့ခါကျတော့ class တွေဝင် join ရတဲ့ကိုကောင်းကြီးတို့ကစားတဲ့ fitness ကစားနည်းတွေက workout တွေကအကုန်ပြောင်းပြောင်းသွားတော့ real လမ်းလာခဲ့ပါလို့ဒီနေ့ Real Fitness Signature အသက်ဖွင့်လိုက်တာဆိုတော့ဒီမှာရောက်ရှိလာတဲ့ခံစားချက်ကိုလည်းသိချင်ပါတယ်ခင်ဗျ More than better ပေါ့နော်ကောင်းတာထက်ကိုပိုကောင်းအောင်တို့ကဒီနေ့ Sirona ရဲ့ Real Fitness Signature ကိုဖွင့်လိုက်တာ Membership လည်းကန့်သက်ထားတယ်ဈေးကလည်းဂျင်နေထအတမဂျင်နေထပို့ပြီးတော့ကြီးတယ်။ပြီးတော့ခါကျတော့ facility တွေကလည်းအများကြီးပို့ပြီးမြင့်တင်ပေးထားတယ်။အဲ့တော့ခါကျတော့ဟို signature ဒီအကောင့်တကအကောင်ဆုံး brand တစ်ခု Real Fitness ကထုတ်လိုက်တဲ့အကောင်ဆုံး brand တစ်ခုလို့ကိုယ်ရင်တင်စားခြင်းပါတယ်။အခုလိုဖြေကြားပေးအတွက်ကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။ဟုတ်ကဲ့ပါပရိသတ်နဲ့တီတွေ့ခွင့်ပေးတဲ့ MRTV4 လည်းအထူးပဲကျေးဇူးတင်ပါတယ်ရှင်။ဆက်လက်ပြီးအခမ်းအနားအစီအစဉ်အရတာဝန်ရှိလူကြီးမင်းများက Real Fitness Signature ကိုဖဲကြိုးဖြတ်ပြီးအောင်မြင်စွာဖွင့်လှစ်ပေးခဲ့ပါတယ်။အဲ့ဒီနောက်မှာတော့ Real Fitness ရဲ့ Managing Director ကအဖွင့်အမှားစကားနဲ့ကျေးဇူးတင်စကားပြောကြခဲ့ပါတယ်။ဟာမင်္ဂလာပါခင်ဗျာ။မင်္ဂလာပါ။ကဲဒီနေ့အခမ်းအနားနဲ့ပတ်သက်ပြီးတော့မိတ်ဆက်ပေးပါအောင်ခင်ဗျာ။အာဒီနေ့ကတော့ Andiro Real Fitness Signature ဒီ Exclusive Club ပေါ့နော်ဒီမှာအမတို့ Sirona မှာအမတို့ဖွင့်တဲ့ပွဲလေးပါ။ Real Fitness Signature မှာရရှိနိုင်တဲ့ထူးခြားတဲ့ဝန်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့လည်းမိတ်ဆက်ပေးပါအောင်ခင်ဗျာ။အဲမရိုကတော့ဒီမှာတော့ပေါ့နော်ဒီ club အနေနဲ့ပေါ့နော်ဒီမရိုဒီဟို fitness center အပြင် swimming pool တွေလည်းပါပါတယ် tennis court တွေလည်းပါပါတယ်ပြီးလို့ရှိရင်မရိုဒီ member တွေအားလုံးပေါ့နော်ဒီမှာကစားမယ်ဆိုလို့ရှိရင်ဒီ Ria signature ကိုဝင်မယ်ဆိုရင်မရိုရှိမှာရှိရ Ria Golden Valley နဲ့ Ria Minima ပေါ့နော်ဒီဟာမာတွေလည်းတို့အားလုံးရရှိရဲ့နေရာတွေမှာကစားခွင့်ရရှိပါမယ်အဲ့အတွက်ကြောင့်ဒီ club ကအင်မတန်မှဟိုပေါ့နော်မရို limited member လဲအဲဖြစ်ပါတယ်အဲ့အတွက်ကြောင့်အမတို့အနေနဲ့ဒီနေ့ကိုဖွင့်ရခြင်းဖြစ်ပါတယ် Real Fitness Center တွေမှာ member ဝင်နေဆိုရင်ဘယ်လိုမျိုးဆက်သွယ်ပြီးတော့ဝင်ရောက်နိုင်လဲဆိုတာလည်းမိတ်ဆက်ပေးပါအောင်ခင်ဗျအဲ member ဝင်တော့မတို့အနေနဲ့ဒီမှာမတို့ရဲ့ဒီဟို sales consultant တွေရှိပါတယ်ဒီ fitness center fitness consultant တွေလည်းရှိပါတယ်ဒီမှာလာရောက်ပြီးတော့มาမေးပြီးတော့มาဝင်လို့ရပါတယ်အခုလိုဖြေကြားပေးအတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျအမကလည်းကျေးဇူးတင်ရှိပါတယ် MRTV ဖွဲ့တခုလုံး Sirona မှာအသက်ဖွင့်လှစ်လိုက်တဲ့
Korean Fitness Signature မှာဆိုရင်ရေကူးကန်နဲ့တင်းနစ်ကွင်းဝင်ဆောင်မှုများပါရှိတဲ့အပြင်ရေနွေးငွေကန်ချွေးထုတ်ခန်းဂျာကူဇီနဲ့နောက်ဆုံးပေါ်လေ့ကျင့်ရေးဆက်ပစ္စည်းများအစုံအလင်ပါဝင်ပါတယ်ဖွင့်ပွဲခန်းနာကိုကြွားရောက်ဂုဏ်ပြုလာတဲ့ဧပြီသက်လူကြီးများအားလုံးကိုအစားအသောက်များအဖျော်ယမကများနဲ့တဲ့ခင်းအခန့်နေစဉ်မှာတေးသက်ရှင်အမုန်းကတေးသက်ရှင်များနဲ့တီဆူဖျော်ပြခဲ့ပါတယ်အခြားဖျော်ပြရေးအစီအစဉ်များနဲ့ဂုဏ်ပြုတင်ဆက်ပြီးမှာတော့ VF Fitness Signature ဖွင့်ပွဲအခမ်းအနားကိုအောင်မြင်စွာပြီးမြောက်စေခဲ့ပါတယ်အသေးစိတ်သိရှိလိုပါကမိသည့် Real Fitness Fitness Center များတွင်မဆိုစုံစမ်းမေးမြန်းနိုင်ကြောင်းပြောကြားရင်းဒီနေ့ရန်ကုန်မြင်ကွင်းကျအစီအစဉ်ကိုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာရုံးမြင့်တန်ကြားကြီးပရိသတ်များအားလုံးပဲရှင်လန်းချမ်းမြေ့ကြပါသည်ခင်ဗျာ